ခုတစ်ခါတော့ ROS pad ပါနော် ROS pad ကတော့လွယ်အိတ်ပေါ့နော်လွယ်အိတ်ဆိုသူက record လုပ်လို့ရတယ် recording လုပ်လို့ရတယ် topic တွေကို record လုပ်ထားမယ်ပြီးရင် play replay ပြန်လုပ်မယ်ပြန်ဖွင့်လို့ရမှာပေါ့နော်အခြေခံသင်ခန်းစာတွေမှာတော့သိမလို့ပါဘူးဒါပေမဲ့ဟို robot နဲ့အလုပ်လုပ်တဲ့ချိန်ကျရင် robot နဲ့ကျွန်တော်ဆိုရင်ခုဒီမှာ chatbot လုပ်နေတဲ့အချိန်မှာrobot ကိုကျွန်တော် remote computer မှာထားပြီးတော့ Arduino နဲ့ချိတ်ပြီးတော့ robot ကိုပေါင်းနှင်ရတယ်မောင်းနှင်ရတဲ့အခါကျတော့system ကို debug လုပ်ဖို့ဆိုရင်ဖြုတ်ကတက်ရဒီ client မှာလာတက်ရပြီးတော့ server မှာလာတက်ရနဲ့အလုပ်တွေရှုပ်ပါတယ်အလုပ်တွေရှုပ်တယ်ဆိုတော့ error ဘယ်နားမှာရှိလဲဆိုတော့ run နေတဲ့အချိန်မှာ debug လုပ်ရတာဖြစ်တဲ့အတွက်ကြောင့်သိမလွယ်လောက်ဘူးဗျအဖြုတ်တက်တွေများတာပါဗျာမလွယ်တော့မဟုတ်အဲ့ခါကျတော့ကျွန်တော် ROS panel record လုပ်ထားလိုက်တယ်record လုပ်ထားပြီးမှကျွန်တော် replay ပြန်လုပ်ပြီးမှကျွန်တော်တခုချင်းစီ error တွေကျွန်တော်စစ်ထုတ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီကောင်ကိုလုပ်ပြမယ်ဆိုတော့ကျွန်တော်အခုအရင်ဆုံး ROS launch file ကိုဖွင့်လိုက်မယ်เนาะ ROS launch က ROS launch minimal node ပြီးတော့ minimal node ပေါ့เนาะဟုတ်ပြီအဲ့တော့ ROS panel record လုပ်တဲ့အချိန်မှာ ROS pack ဆိုတဲ့ command ကိုသုံးမယ်ပြီးတော့ sub command ဖြစ် record သုံးတယ်ပြီးရင် topic name တွေရေးပေးလို့ရတယ်တန်းစီပြီးဒါမှမဟုတ်လဲ -a ဆိုရင်ဒါဆိုရင်လည်းအားလုံးကို topic အားလုံးကို record လုပ်သွားတာပါဗျာเนาะဒီမှာတော့ topic ကတော့ဒီတစ်ခုပဲရှိပါတယ်အဲ့တော့ record လုပ်မယ်ဆိုလို့ရှိရင်ကောင်းတာတော့ record လုပ်တော့ bat ဆို bat file မှန်းသိအောင်လို့ record လုပ်တဲ့ directory မှာပဲ bat file ရောက်နေလိမ့်မယ်အဲ့တော့ ROS cd နဲ့ချိန်လိုက်မယ်ကျွန်တော် minimal node ထဲကိုသွားလိုက်မယ်เนาะ ROS cd နဲ့မချိန်ဘူး ROS cd နဲ့ package name တင်ချိန်လို့ရပါတယ်အဲ့တော့ mkdir က bags back ဆိုပြီးတော့ဖန်တီးလိုက်မယ် cd ls เนาะအဲ့ဒါဆိုရင် ROS back record all ဆိုနှိပ်လိုက်ရင်ဒါဆိုရင်သူ topic တွေကိုသူက subscribe လုပ်တယ်လုပ်ပြီးတော့သူက recording လုပ်နေပါတယ်နော် record လုပ်ပြီးတဲ့ခါကျရင်ကျွန်တော်တို့အခုရက်မယ်ဆိုလို့ရှိရင် control c ကိုနှိပ်လိုက်လို့ရပါတယ်အဲ့ဒါဆိုပြီးရင် ls နဲ့ကြည့်လို့ရှိရင် rosback ဆိုတဲ့ file လေးထွက်နေပါတယ်နော်ဒါဆိုရင်အခု ROS system မှာဘာနှုတ်မှမရှိတော့ဘူးကျွန်တော်ပြန်သိမ်းလိုက် ROS 9ပဲရှိတယ် ROS 9ရှိတဲ့အချိန်မှာကျွန်တော်က rosback play ဆိုပြီးတော့ကျွန်တော်ဒီ file ကိုရိုက်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် raw topic list ကိုကြည့်ရင်ခုနကကောင်းလေး topic တွေပြန်ပြီးတော့ရောက်နေပါပြီเนาะဒါဆို play note ပေါ့เนาะ note ကတော့တစ်ခုပဲရှိတယ် topic တွေကိုပြန်ရပြီဖြစ်ပါတယ်ဒီအချိန်မှာအဲ့လို debug လုပ်လို့ရပါတယ်ဒါကတော့ကျွန်တော်ကူးထားတဲ့ကောင်ပါROS cd เนาะဒါကတော့ကျွန်တော် robot ကိုစမ်းတော့ကကူးထားတဲ့ကောင်ပါသူ့ကို play ကြည့်မယ်ဆိုလို့ရှိရင်လည်း ROS back play တက်ကြီးနှိပ်လိုက်ရင်ဒါဆိုရပါပြီเนาะဒါဆိုရင်ကျွန်တော် raw topic list ကိုကြည့်လို့ရပါတယ်เนาะဒါဆိုရင် raw topic list တွေပါ topic echo serial ကိုကြည့်မယ်ဆိုရင် serial command တွေရဲ့เนาะ serial ကနေလွှင့်နေတဲ့ topic ရဲ့ data တွေကိုရမှာဖြစ်ပါတယ် ROSback သင်ခန်းစာကတော့အခြေခံမှာသိမလို့ပါဘူးဒါပေမဲ့ robot တိစောက်ပြီးတော့ကျွန်တော် debug လုပ်တဲ့ချိန်မှာ mobile robot ပဲဖြစ်ဖြစ် face robot ပဲဖြစ်ဖြစ်လိုအပ်ပါတယ်ကျေးဇူးတင်ပါတယ်